cigarette လေးတောက်ရင်တိတ်တိတ်လေးထိုင်ရဖြစ်တော့ဒီမျိုးဘယ်လောက်လွမ်းနေကြလဲဆိုတာသိလာတယ်ရှင်းနေတဲ့လေတွေရှိတဲ့မျိုးအိမ်လို့ခေါ်ခဲ့ဦးတဲ့မျိုးအတိတ်တုန်းကမျိုးကောင်းဖြစ်တဲ့တောင်ကြီးပေါ့ပြန်လည်ရောက်ရှိရကရှာရင်တိုင်းပါပဲကြောင်းလဲသွားတာကိုပဲဖြစ်မှာပါမျိုးတစ်မျိုးရဲ့အသက်သွေးကြောကြည့်ခြင်းဆေးဥတော့ကြည့်ရတယ်နှခင်းရဲ့အတန်းလူရဲ့စကားအတန်းနေ့စဉ်ဘဝရွှေရှင်မှုတွေတောင်ကြီးပိုသက်ဝင်စေတယ်နေရာတစ်ခုကိုမှတ်မိစေတာလည်းရှုခင်းနေတယ်မဟုတ်ပါဘူးတပိတ်စားအတန်းတွေနှခင်းစီတန်းတွေမသိရသူတွေရဲ့နေ့စဉ်ဘဝတွေတစ်ခါတည်းအမှတ်တရဖြစ်သွားတယ်အိမ်ဆိုတာလိပ်စာတစ်ခုမဟုတ်ပါဘူးလေးတိုက်လာတဲ့နန်းတစ်ခုဟန်တောင်းကကော်ဖီဆိုင်နက်ခင်းမြူတွေကြားတောင်တန်းတွေနှုတ်ဆက်စရာမလိုပဲရင်းနှီးနေတဲ့မျက်နှာတွေနှစ်တွေကြာလာတော့မြို့ကလည်းပြောင်းသွားတယ်ကျွန်တော်လည်းပြောင်းသွားတယ်ဒါပေမဲ့ဒီမြို့ကိုပြန်ရောက်တဲ့အချိန်တိုင်းအချိန်တွေကခဏလောက်နောက်ပြန်လှည့်သွားလို့ခံစားရတယ်တောင်ကြီးကကျွန်တော်ထွက်သွားခဲ့တဲ့နေရာမဟုတ်ဘူးလောက်ဝေးရောက်တော့ပါအမြဲတမ်းပြန်လာနေပဲနေရပါစိတော့ဝန်ထမ်းရှောက်တက်ယေဟေးညဘက်ရောက်တော့လဲမြို့ကတိတ်ဆိတ်နေသေးတယ်ပဲဒါပေမဲ့လင်းအောင်နေနေနဲ့ music တန်နေနေကြမှာဒီညောင်တတိယနေပြီဆိုတာ